နောက်ဆုံးတော့ကျွန်တော်အားလုံးပဲဆောင်ရည်နေကြတယ် purchase gift event ကိုကြည့်မယ်ဆိုရင်ဒီနေ့ game ထဲမှာတွေ့မြင်ရဖြစ်ပါတယ်ပုံမှန်ဆိုအဟောင်းတိုင်းပဲဖြစ်ပါတယ် UC 100မှာ100အပြည့်ပြန်ရတာမျိုးမရှိပါဘူးဗျာတကယ်ကျွန်တော်မှတ်မိတာတော့မသိပါဘူးဒီ purchase gift event အစတုန်းကကြည့်မယ်ဆိုရင် UC 100မှာ100အပြည့်ပြန်ရရှိတာမျိုးရှိပါတယ်တန်းနေဖို့ရအခုတော်တော်လေးကိုကြာပြီဖြစ်ပါတယ်အဲ့လိုပုံစံတွေ့မြင်ရတာမျိုးမရှိပါဘူးဗျာ UC ကျွန်တော်60တဲ့ဆိုရင်60ရရှိတာမျိုးရှိပါတယ်300မှာကြည့်မယ်ဆိုရင်တော့ဒီထက်အခြေတဲ့တစ်ခုရရှိနိုင်တာဖြစ်ပါတယ်အဲ့လိုပုံစံပေါ်ရယ်စီချောအပြည့်ပြန်ရရှိတာမျိုးမရှိပါဘူးဗျာ damage ရောပတ်ချီမိုဘိုင်းရဲ့ India version BGMI ရဲ့သူရဲ့ official page မှာရှိရမယ်ဆိုရင်တော့100မှာ100အပြည့်ပြန်ပေးမယ်ဆိုရင်မှဒီ update မှာပေါ့ဗျာပြောထားတာမျိုးရှိပါတယ်ဗျာကျွန်တော်ပတ်ချီမိုဘိုင်းမှာလည်းအဲ့လိုပုံစံပေါ့ဗျာတစ်ချိန်တုန်းကလိုပုံစံပဲချိန်လာမယ်ဒါတော့ကျွန်တော်စောင့်မြင်ရမှာဖြစ်ပါတယ်ဘာမှကျွန်တော်ပြောလို့မရပါဘူးဗျာကျွန်တော်ကတော့အရင်တုန်းကပုံစံအောင်ကြိုက်တာဖြစ်ပါတယ် okay ဒါဆိုရင်နောက်တစ်ခါတော့ PUBG Mobile ဘက်ကနေဒီနေ့ပေါ်ရ Volkswagen နဲ့ collaboration event ကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်နည်းနည်းပတ်ပတ်ကန်စမ်းကြည့်ကြည့်အောင်ဗျာဘာတွေများရရှိနိုင်လဲပေါ့ဗျာဒီ event ရဲ့အချိန်ကိုပြောရမယ်ဆိုရင်တော့20ရက်6လနဲ့10ရက်7လအထိသွားမှာဖြစ်ပါတယ်ဒီမှာကျွန်တော် reward တင်တဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ဒီကောင်ကိုတွေးမြင်ရမှာဖြစ်ပါတယ်ချစ်ချစ်ပါချစ်စရာကောင်းတယ်လို့ပြောလို့ရပါတယ်ကျွန်တော်တို့ဒီကောင်ကိုကြိုက်တာဖြစ်ပါတယ်နောက်တစ်စီကိုပြောရမယ်ဆိုတော့ဒီက Mirato ရဲ့ပေါ့ဗျာ Pen Auto Skin ကိုတွေးမြင်ရမှာဖြစ်ပါတယ်ချစ်ချစ်ပါကိုပြောရမယ်ဆိုတော့ချစ်ချစ်ပါဒီ office ရှိပါတယ်နောက်တစ်ခုကတော့ဒီရဲ့ပေါ့ဗျာမြင့်မှန်နေပါတွေးမြင်ရတာမျိုးရှိပါတယ် UMP 45လည်းရှိပါတယ် damage or upgrade skin တော့မဟုတ်ပါနောက်တစ်ခုကိုပြောရမယ်ဆိုရင်တော့ဒီရဲ့ ornament ကိုတွေးမြင်ရတာမျိုးရှိပါတယ်ဗျာဒီမှာပဲဆိုတော့နောက်တစ်ခုကကားစကင်နှစ်ခုကိုတွေးမြင်ရအောင်မှာဖြစ်ပါတယ် pickup vehicle မှာနှိပ်လိုက်မယ်ဆိုရင်တကယ်ကျိုးစီမှာအဝိုင်းအောင်ကားတစ်စီးရှိတယ်စေးဘူးသုံးဘူးရှိတယ်ဆိုတော့ဒီရဲ့ကားကိုကြောင်ပြောင်းလို့ရတာဖြစ်ပါတယ်ဒီကားဆိုတက်တက်ရရှိမယ်ပြောတာမဟုတ်ပါဘူးဗျအဝိုင်းအောင်ကားနေဆိုဒီရဲ့ပုံစံပေါ့ဗျာဒီဆို skin ပြောင်းတော့မှာဖြစ်ပါတယ်နောက်တစ်ခုပေါ့ဗျာတကယ်ကျိုးစီမှာပန်းအောင်ကားတစ်စီးရှိတယ်နောက်တစ်ခုကစေးဘူးသုံးဘူးရှိရယ်ဆိုရင်တော့ဒီရဲ့ကျောပန်းအောင်ကားကိုပေါ့ဗျာဒီရဲ့ skin ပြောင်းလိုက်လို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတကယ်ကျိုးနဲ့ coin နဲ့လည်းပေါ့ဗျာဒီရဲ့ကားတွေပါ redeem လုပ်လို့ရတာဖြစ်ပါတယ်ကားတစ်စီးကိုကြည့်မယ်ဆိုတော့ coin 950ချတင်မှာဖြစ်ပါတယ်ဒီမှာကျောပိတ်နေပါတယ်လေပေါ့ဗျာတကယ်ကျိုး940နဲ့ redeem လုပ်လို့ရတာဖြစ်ပါတယ် okay ဒါဆိုကျောကန်တစ်ချက်တော့စမ်းကြည့်ကြည့်အောင်ဗျာဘာဒီများပေါက်နိုင်လဲပေါ့ဗျာတရက်တားရဲ့ကျောပထမအဦးဆုံး spin ကိုကြည့်ရမယ်ဆိုရင်တော့UC 30ချတင်မှာဖြစ်ပါတယ်ဒီမှာကျော UC 30ချတင်နေဆိုတော့ကောင်းတာဖြစ်ပါတယ်တိုင်းနဲ့တဲ့တရက်တာ spin ရတာဆို UC 30သူဟမှာပဲဖြစ်ပါတယ်ဗျာโอเคဒီမှာကျော Sega spin လုပ်မယ်ဆိုရင်တော့ UC ပေါ့ဗျာ940ချတင်မှာဖြစ်ပါတယ်ကျော်စားချင်ချင်ရအောင်ဗျာမကျော်ဆက်ဆက်ချင်းမှာပြောပြကားတွေပါတယ်ပေါက်ခဲ့ဆိုရင်တော့ကောင်းတာဖြစ်ပါတယ် okay ornament တော့ကျော်ရည်သွားပြီဖြစ်ပါတယ်နောက်တစ်ခုကတော့ဇတိုက် coin တွေပဲလာမှာစုထားတည်ကြပါတယ်ကအစမှာပဲ plus ဆိုဘာမှပြီးမယ်လို့တော့မထင်ပါဘူးဗျာမကျော်တစ်ချက်လောက်ကြီးကြီးအောင်ဗျာโอเคဒီမှာရှိနေစနော် coin တွေကျော်ဇတိုက်ရရှိနေတာမျိုးရှိပါတယ် wow ကျော် UMP 45ပေါ့ဗျာစောစီကျော် UMP 45ပေါက်သွားပြီဖြစ်ပါတယ်ကြီးကြီးပါတော့ကန်တော့ကောင်းတယ်လို့ပြောလို့ရပါတယ် upgrade skin ဆိုရင်တော့ဘလောက်တောင်မှကျွန်တော်မိုက်မနေပေါ့ဗျာဒါမှမဟုတ်ဒါဆို upgrade skin မဟုတ်ပါဘူးဗျာကြီးကြီးပါကျွန်တော်ထပ်ပေါ့ဗျာဆေးကသွားကြီးကြီးအောင်ဗျာကြီးစုကြီးပတ်ကြည့် mobile လေး offer တော့ဆောင်အောင်မလို့ရှင်ပါဦးဒီမှာဒီကတ်လိုချင်တာတော့ wire on gas skin တော့လိုချင်တာဖြစ်ပါတယ်ဒါနဲ့နဲ့ပြီးတာမျိုးတော့မရှိပါဘူးဗျာ wow ဒီမှာရှိမယ်ဆိုရင်တော့ကျွန်တော် glass ရရှိသွားပြီဖြစ်ပါတယ်မြင့်မှန်ရရှိသွားပြီဖြစ်ပါတယ်ကန်ကောင်းတယ်လို့ပြောလို့ရပါတယ်ဆေးကဆေးကလေးတိုင်းဒီမှာကြည့်မယ်ဆိုရင်တော့ item တစ်ခုမဟုတ်တစ်ခုတော့ရရှိနေတာမျိုးရှိပါတယ်ဒီတစ်ခါတော့ကားလေးလာလိုက်ပါလားကားလေးပန်းအောင်ဟောတာမဟုတ်အဝါအောင်ကျွန်တော်ကတော့အဝါအောင်ပူကြိုက်တာဖြစ်ပါတယ်ထရလေဒီတစ်ခါတော့ကျွန်တော်ဘာမှကျွန်တော်ကန်ကောင်းတာမျိုးမရှိပါဘူးဗျာဒီမှာတကယ်ဆိုနေနေဒီကကားစကင်တွေပါတယ်ဖောက်ဖြစ်လာမှာဖောက်ဖြစ်ပူတာပေါ့ဗျာကွန်မန့်မှာညောင်းဝေးပေးသွားလို့ရပါတယ်ဗျာလုံးဝတော့စူပါကားရတော့မဟုတ်ပါဘူးကလပ်စစ်ကားပဲဖြစ်ပါတယ်မကြိုက်တဲ့တကယ်ချင်းတွေများပါလိမ့်မယ်ဒါပေမဲ့ကျွန်တော်တော့ဒီအဝါအောင်ကားတစ်စီးကိုကြိုက်တာဖြစ်ပါတယ်လုံးဝတော့တရားဖောက်မှာတော့မဟုတ်ပါဘူးဒီမှာကျွန်တော်ကန်ဆန်းတဲ့သဘောအနေနဲ့ပေါ့ဗျာကျွန်တော်ဖောက်ချီတာပဲဖြစ်ပါတယ်ဗျာလုံးဝတရားမှာတရားရအောင်ဖောက်မယ်ဆိုတာမျိုးတော့လည်းမရှိပါဘူးဗျာโอเคထပ်ပေါ်ရချိုးစေးတာတွားကြည့်ကြည့်အောင်ဗျာဒီတစ်ခါချိုးစကစ်ဆိုလိုက်လိုက်ပါမယ်စတစ်ဥံဖွားဝေါကြီးကြီးပါမြင့်မှန်တဲ့ဒီရချိုးနောက်တစ်ခုကဦးနမန်ကိုရရှိသွားပြီဖြစ်ပါတယ်အနေအမှာကြီးရမယ်ဆိုတော့ coin တွေချိုးပြောင်းသွားတာမျိုးရှိပါတယ်ဗျာချိုးတစ်ခါတွားကြည့်ပါမယ် sorry ချိုးတစ်ခါမတွားတော့ပါချိုးစေးကပဲချိုးတစ်ခါလေးတွားလိုက်ပါမယ်ဗျာဒီတစ်ခါကြီးရမယ်ထင်တော့ချိုးဝေါချိုး helmet skin နဲ့ရရှိသွားပြီဖြစ်ပါတယ်ဒီတစ်ခါချိုးကားနဲ့ကျွန်တော်လာဖြစ်ပါတယ်ကျေးဇူးပြုရကားတွေပြေးလိုက်ပါလားကျေးဇူးပြုကျေးဇူးပြုပတ်ကြည့်လို့ I get ကားနီလို့လိုက်ပါလားဆိုတော့လေ coin တွေချိုးရရှိသွားပြီဖြစ်ပါတယ် okay တရားနေချိုး helmet skin ပေါ့ဗျာကံအတော့မစိုးလို့ပြောလို့ရပါတယ်ချေးချေးပါ ornament နေရာမှာချိမယ်ဆိုရင်တော့ coin ချိုး10ခုပြောင်းသွားပြီပဲဖြစ်ပါတယ် okay ဆိုတော့လို့လိုက်ပါမယ်ဒီအချင်းမဲ့ဆိုင်ကျော် coin နေပေါ့ဗျာတစ်ချက်လောက် collect လုပ်လိုက်ရအောင်ဗျာ collect okay ဒီမှာကျွန်တော်စီမှာကြီးမဲ့ဆိုင်တော့ coin ပေါ့ဗျာ162ရှိရဖြစ်ပါတယ်ဆိုတော့ထက်10ကလောက်သွားကြည့်ကြည့်အောင်ဗျာ cheese free pressure mobile ရေးဒီခါတော့ကျော်ကားလေးပြေးလိုက်ပါကားလေးလိုချင်နေရတဲ့ကားလေးပြေးလိုက်ပါလားခါလေးမပေါ့ရင်ဆိုတော့ settle မလဲတော့လို့ပါလေဗျာဒီမှာကျွန်တော်ဘာလို့တင်နေပေါ့ဗျာစရက်ကျော်30နေပဲကျော်နေသွားရမလားဘာလို့တင်လဲဆိုတော့ PUBG mobile ကားလေးပါလေမပေးဘူးဗျာကျေးဇူးပြုရေးဒီခါတော့ပြောလိုက်ပါဒီခါတော့နောက်ဆုံးအချိန်ပဲလေ့ရတော့မယ်ထင်ပါတယ်တရက်30သွားတာမှကျွန်တော်နဲ့အစင်ကြီးလို့မယ်ဗျာဒါကတော့ UC ကတော့တော်တော်လေးကိုကုန်နေဖြစ်ပါတယ် coin တွေပဲကျွန်တော်ဇတိုက်ရရှိတာမျိုးရှိပါတယ်ဗျာကျွန်တော်တခါသွားကြည့်ကြည့်အောင်ဗျာ tips ထားလိုက်ပါမယ် coin ပဲကျွန်တော်ပေးတာမျိုးရှိပါတယ်ကျွန်တော်ဆေးကတခါလေးသွားကြည့်ကြည့်အောင်ဗျာ
သူကြည့်မို့ဝိုင်းလေကောင်းတဲ့ item လေးလုပ်လိုက်ပါကားလေးတစ်စီးလောက်လုပ်လိုက်ပါ outfit တွေပါလဲမပြီးပါတော့နဲ့ကားလေးတော့ပြီးလိုက်ပါအများကြီးတော့သွားတော့ပါဘူးမသွားတော့ဘူးပြောရင်လည်းကျွန်တော်ကဇက်တိုက်ခွာနေတာမျိုးရှိပါတယ် okay ဒီ issue ကြီးဒီမို့ဝိုင်းရေးဆိုတော့လေဒီရကျွန်တော်ကိုယ်နမန်နေပဲတော့တောက်လျှောက်ပြီးနေတာမျိုးရှိပါတယ်ဘာကြောင့်ထဲတော့မကြည့်ပါ okay ကြည့်ပါအစင်တော့ကျွန်တော်တို့ပြည်တာမျိုးတော့မရှိပါဘူးဗျာ။ကံရလည်းမြင်တဲ့အတိုင်းပဲလုံးဝကျွန်တော်ကောင်းတာမျိုးမရှိပါဘူးဗျာ။ဘယ်နှချင်းလေးပြီးသွားပြီလဲ92ခါကျော်လေးပြီးသွားပြီဖြစ်ပါတယ်။လေးသေးစကံတော့ကျွန်တော်ရရှိသွားပြီဖြစ်ပါတဲ့အတိုင်းပဲလေပေါ့ဗျာ။ဘာမှကျွန်တော်ကံကောင်းတာမျိုးမရှိတော့ပါဘူးဗျာ။နောက်ဆုံးကျွန်တော်ဆယ်ကလေးချင်းပဲဖြစ်ပါတယ်ဒီဆယ်ကပြင်တော့နော်။ကံကောင်းပါမကောင်းပါမို့ရာခလေးတော့ပါဘူး။တရက်ကျွန်တော်30နဲ့သွားပါမယ်။ကြားထဲမှာကျွန်တော်ပေါ့တော့နေပေါ့ပေါ့ဗျာ။ပေါ့လေဆယ်တော့ကျွန်တော်ငွေချင်းတော့ဗီဒီယိုမှာပြောပါမယ်။ဒါလက်ရှိကတော့ကံဆန်းတဲ့သဘောအနေနဲ့ဖောက်လေကြောဆပ်ဖောက်ခြင်းနဲ့ဖောက်လေဆပ်ဖောက်ခြင်းနဲ့ဖြစ်ရဗျာဒါနဲ့ကောအလောက်ကြီးဖောက်လို့တော့အစင်ကြီးတော့လို့ထင်ပါလေကျွန်တော်ဖောက်969ကြော UC ပဲရှိပါတော့လေ business ကြီးပြန်ကတော့ဆိုတော့လုံးဝမကောင်းပါဘူးမြင်တဲ့အတိုင်းပဲတကယ်ချင်းနေအောင် okay coin ဘယ်လောက်ရရှိသွားပြီလဲဆိုတော့ကျွန်တော် coin 313 coin 0060ဆိုတော့ trose ကပေါ့ဗျာတစ်ခါတော့ကြော spin လုလိုက်ရအောင်ဗျာနောက်ဆုံးကြော်လုရှင်ပဲဖြစ်ပါတယ်ဒီတစ်ခါပြီးတော့ကျွန်တော်မလဲတော့ပါဘူးဗျာတိကြပါတဲ့ဒီတစ်ခါတော့ကျေးဇူးပြုရပပြီဘဝလေးကောင်းတဲ့ item လေးလို့ပါကားလေးစီးလောက်ကားလေးတစ်စီးလောက်ကားလေးတစ်စီးလောက်ပေးပါကားလေးတစ်စီးလောက်အဝိုင်းအောင်ကားလေးပဲရချင်တာဖြစ်ပါတယ်ကျေးဇူးပြုရဆိုတော့လေပြီးမယ်လို့တော့ကျွန်တော်မထင်တော့ပါဘူးဗျာတကယ်ဦးနံမတီတော့တောက်လျှောက်ပြီးတဲ့မျိုးရှိပါတယ်ကံကတော့ကျွန်တော်လုံးဝမကောင်းပါဘူးအစပိုင်းမှာကံကောင်းမှလောက်ပိုင်းကျတော့ကံကလုံးဝပေါ့ဗျာကောင်းတာလည်းမရှိပါဘူးဗျာ okay ဒါဆိုကျွန်တော်ကံကိုတကယ်ချင်းအားလုံးမြင်နေတယ်112ခါကျတော့ဖောက်ပါတယ်ဒါပေမဲ့လည်းဘာမှကျတော့ပေါက်တာမျိုးမရှိပါဘူးဗျာချေးချေးပါအဓိကတော့ gasking ရချင်တာဖြစ်ပါတယ် gasking မပေါက်ဘဲနဲ့ UMB တို့အုတ်ထုတ်တို့ကျတော့မိမှန်နေပါပြီပေါက်တာမျိုးရှိပါတယ်ကျွန်တော်ဒီလောက်မှပဲနားလိုက်ပါမယ်ကျွန်တော်လာမယ့် spin နေပေါ့ဗျာကျတော့တရက်30နဲ့ကျတော့ spin လောက်သွားမှဖြစ်ပါတယ်အဲ့အချိန်ကျရင်ကျတော့ကံကောင်းနေဆိုရင်တော့ကျတော့ပေါက်မှဖြစ်ပါတယ်ကံမကောင်းဆိုရင်တော့လေမတတ်နိုင်ပါဘူးဗျာ okay ဒါဆိုကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါပြီဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှက်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးဝင်ကျေးဇူးတင်ရှိပါတယ်ဗျာ